အားလုံးပဲထက်ညက်စားကြပါအောင်ထက်ညက်ကို English လို့ jaggery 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 သူကအုံးထက်ညက်ဆိုတော့ coconut jaggery coconut jaggery ဆိုတော့ထက်ညက်ရတဲ့ထန်းပင်ကိုကြတော့ palm tree palm tree ဒီနေရာမှာ L က silent မှာ palm tree အဲ့ဒါဆိုရင်ဇီးထက်ညက်ဆိုရင်ရော plum plum jaggery plum jaggery ဂျင်းထက်ညက်ဆိုရင်ရော ginger jaggery ginger jaggery မြေပဲထက်ညက်ဆိုရင်ရော peanut jaggery peanut jaggery ဆိုတော့ဒီထဲမှာအုံးသီးချစ်ထားတာလေးတွေပါတော့အုံးသီးချစ်ကို English လို့ shredded coconut shredded coconut အကျိုးရှိရဆိုရင် comment မှာ yes လို့မှတ်ခဲ့ပေးနော် bye bye